မွေးနေ့မှာရတော့သူတို့လည်းထူးထူးရဖြစ်နေပါတော့ဟိုတော့အမတ်တရလည်းရမ်းဖြစ်ပါတယ်နောက်ပြီးတော့သူနဲ့တူဆိုတော့ program ပြည်သက်တည်းရဲ့အားကြောင့်ပါဗောနော်ကျွန်တော်တို့အမှန်တမ်းပြောတာပါကျွန်တော်တို့အခုဟိုဟိုကျွန်တော်တို့လူငယ်ဗောနော်လူငယ် filmmaker တွေအားလုံးရောနောက်ကြိုးစားနေတဲ့အဲဒီဥဆောင်တွေအားလုံးရောကျွန်တော်တို့ဒီ wave တစ်ခုဗောနော် wave တစ်ခုအနေနဲ့အဲကျွန်တော်တို့လှုပ်လာနိုင်တာငါပြည်သက်တည်းအခုဗောနော်လူငယ်တွေကိုအားပေးနေတဲ့ပြည်သက်တည်းကြောင့်ပါအာကျွန်တော်တို့ဘယ်လိုရောလဲရှေ့ကိုဗောနော်တတိရှိရှိနေဗောနော်ယုံကြည်မှုရှိရှိနေငါတို့ဘက်မှာယက်တည်နေတဲ့လူတွေလည်းရှိပါလားဆိုတာဟောက်ပြည်သက်တည်းကြောင့်ပါသူတို့ကြောင့်လည်းကျွန်တော်တို့ဥမာနောက်လုပ်မဲ့ project တွေအတွက်ကျွန်တော်ယုံကြည်မှုရှိရှိဗောနော်အမှန်တိုင်းပြောတာဘယ်လိုရောမလဲကျွန်တော်အရင်လောစိတ်ကနည်းနည်းဖြစ်သွားသေးတယ်ငါတို့အာဘယ်လိုဒီမှာရက်တီဖို့အတွက်ဆိုလို့ရှိရင်ငါတို့ရဲ့အဲ walk တွေပေါ့နော်ကျွန်တော်အတွေးခေါ်နည်းနည်းပြန်လျှော့ရမလားပေါ့နော်ဆိုတော့အဲ့လိုမျိုးအထိကျွန်တော်တွေးပြစ်တယ်အမှန်တိုင်းပြောတာဒါဘာလို့ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာမြန်မာကားတွေရိုက်ချင်တယ်ရိုက်ချင်တဲ့ကြောင့်မြန်မာလူမျိုးတွေလက်ခံနိုင်အောင်ကျွန်တော်ဘယ်လိုရောမလဲဟိုပေါ့နော်ဥပမာဆိုကင်မရာ walk တွေအဲနောက်ဥပမာဆိုတော့ dialogue တွေအများများတဲ့ဟာပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒါနည်းနည်းလျှော့ပြီးတော့ကျွန်တော်လုပ်ထားတဲ့ဟာမျိုးလေးရှိတယ်ဒါပေမဲ့အခုပရိသတ်တွေရဲ့အားပေးမှုကြောင့်ကျွန်တော်ဘယ်လိုရောမလဲကျွန်တော်တို့တွေယုံကြည်သလိုကျွန်တော်တို့တွေကြိုက်တဲ့လူမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဘက်မှာယက်တီမဲ့ပရိသတ်တွေရှိတယ်ဆိုတော့ဟာဒါပရိသတ်တွေကြောင့်ပါကျွန်တော်ဟာအခုဟိုဒီဟာကအားတစ်ခုပါပဲဟာအမတရားဖြစ်တာကမိကသူတို့နှစ်ယောက်ပထမအဦးဆုံးတွဲပြီးတော့ရိုက်ခွင့်ရတယ်ရုပ်ရှင်ကားလည်းဖြစ်တယ်အဲအဲ့မှာဟိုဒီပွဲလေးမှာဆုရတော့လည်းနှစ်ယောက်အတူတူပေါ့တပြိုင်တည်းဖြစ်တယ်နောက်သူ့မွေးနေ့လည်းဖြစ်တယ်မိကလည်းအခုဒီနေ့ပဲယုံနေမှာပြန်တင်နေပြီဆိုတော့ခါကြသူတို့တိုက်ဆိုင်တာအများကြီးဖြစ်ပါတယ်ကျွန်တော်မိနဲ့ပတ်သက်ပြီးတော့အမတရားတွေတော့အများကြီးပါပဲဟုတ်ဟုတ်ကျွန်တော်တို့ industry အတွက်ကိုဘယ်လိုပြောမလဲအာ new wave film ဆိုတော့ new wave ပေါ့နော်ကျွန်တော် new generation ပေါ့ဆိုလိုတာ new generation filmmaker တွေအတွက်အားတစ်ခုဖြစ်လာမယ်လို့ကျွန်တော်မျှော်လင့်ပါတယ်အာနောက်နှစ်ဒီမှာလဲကျွန်တော်တို့ဒီနှစ်လိုမျိုးပဲပေါ့နော်ကျွန်တော်တို့ super boy ကြီးလုံနိုင်ပါစေလို့ကျွန်တော်အာဆုတောင်းတယ်ဆုတောင်းတယ်ဘာလို့လဲဆိုတော့အာကျွန်တော်တို့ generation အတွက်ကျွန်တော်တို့ဘက်ကယက်တီပေးမဲ့လူကြီးတွေလိုအပ်တယ်လို့ကျွန်တော်ပြောချင်ပါတယ်ဆိုတော့ Star Wars ကကျွန်တော်တို့အတွက်ဟောပါတော့ကျွန်တော်တို့အာ new generation filmmaker တွေအတွက်အားကိုးစရာဒါမှမဟုတ်လို့ရှိလို့အားတစ်ခုကိုပေးမဲ့ super boy တစ်ခုဖြစ်လာမယ်လို့ဟောက်ကျွန်တော်မျှော်လင့်ပါတယ်ဟောက်ဆမ်မိုင်းကြီးရဲ့ဝတ္ထုကိုကျွန်တော်ရုပ်ရှင်ရိုက်ဖို့အတွက်ကျွန်တော်ဇညွန်းခွဲထားတာရှိပါတယ်ဟောက်အဲ့ဒါလေးကိုကျွန်တော်ဇညွန်းစာအုပ်အနေနဲ့ပြန်ထုတ်မှာဒါကတော့ကျွန်တော်ရဲ့ဘာလို့ကျွန်တော်ကအနုပညာတက္ကသိုလ်မှာလည်းကျွန်တော် workshop လေးကျွန်တော်လုပ်ပေးမှုတယ်နောက်ကျွန်တော် YG မှာလည်းကျွန်တော်လို့ဘာလို့ကျွန်တော် workshop လေးလုပ်ပေးမှုတယ်အမကလေးတွေကသူတို့မီဝတ္ထုနဲ့ကျွန်တော်ဘာလို့ကျွန်တော်ရေးတဲ့ဇညွန်းကိုရှင်ဖတ်ခြင်းနဲ့ရှင်လေ့လာခြင်းနဲ့ဆိုတော့သူတို့ development တွေဘယ်လိုလုပ်တာလဲဥပမာဆိုတော့ဝတ္ထုနဲ့ဇညွန်းကဘယ်လိုပွားဝါးတာလဲအဲ့မှာဇညွန်းကနေမှရုပ်ရှင်ဖြစ်သွားလို့ရှိလို့ရှိရင်ဘာတွေအထက်ပြည်လာလဲဘာတွေအထက်ဖြစ်သွားလဲအဲ့မှာကျွန်တော်တို့တော်တော်လေးဆွေးနွေးဖြစ်ပါတယ်ဆွေးနွေးဖြစ်တဲ့အဲ့ဒီအတွက်ကြောင့်လည်းသူတို့ကတော့ဖြစ်နိုင်လို့ရှိလို့ရှိရင်စာအုပ်လေးထုတ်ပေးပါဗောနော်ဆိုတော့တောင်းဟောက်ကျွန်တော်ဘယ်လိုလဲကျွန်တော်တိထားတာလေးတွေကျွန်တော်မျှဝေတဲ့သဘောပါဟုတ်ဟုတ်ဟုတ်သူတို့နှစ်ယောက်လုံးပြိတ္တကိုကျေးဇူးအများကြီးတင်ပါတယ်ဘာလို့လဲဆိုတော့ဟိုပြိတ္တအကြောင်းသားဗောနော်သူတို့ကျေးဇူးလေးရတယ်လို့လည်းသူတို့ထင်တယ်ပြီးတော့ဟိုသူတို့နောက်ထပ်ဆက်ပြီးလုပ်သွားမယ်အမှုပညာတွေအတွက်လည်းအများကြီးအားရှိရဲဘာလို့ဆိုတော့ဟိုပြိတ္တကသူသူပြင်အရောနော်သူစိတ်ထဲမှာခံစားလိုက်ရတာသူသူရသည်ဖြစ်စေမရသည်ဖြစ်စေသူတို့ရဲ့စူးစမ်းမှုလေးတွေကိုပြိတ္တကအတိမတ်ပြုပေးနေတဲ့အတွက်အဲ့အတွက်သူကျေးဇူးအများကြီးတင်ပါတယ်